မင်္ဂလာပါကျွန်တော်အခုပြောမယ့်သင်ခန်းစာကတော့ဒီ resistor တန်ဖိုးလေးတွေကိုကျွန်တော်တို့ analog multimeter နဲ့တိုင်းပြမယ်ဟုတ်ပြီကျွန်တော်တို့ခုနပြောခဲ့တဲ့သင်ခန်းစာမှာကျွန်တော်တို့ဒီရဲ့ resistor လေးတွေရဲ့ body က color code လေးကိုကြည့်ပြီးတော့တန်ဖိုးလေးတွေတွက်ချက်ခဲ့ပြီးပါပြီအခုဒါကိုကျွန်တော် analog meter နဲ့တိုင်းပြပါမယ်အရင်ဆုံးကျွန်တော်ဒီ machine terminal ပေါ့နော် meter လက်တံအနီနဲ့ကိုအနီတန်ကိုဒီ plus socket မှာတက်ပြီးတော့ဒီအနက်တန်ကို con socket မှာတက်ပါမယ်ဟုတ်ပြီကျွန်တော်တို့ resistance တန်ဖိုးတစ်ခုမတိုင်းပြီပေါ့နော်ကျွန်တော်တို့ range တန်ဖိုးကိုအရင်ရွေးပေးရမယ်ဟုတ်ပြီကျွန်တော်ခုနကဒီဟာလေးဖတ်ခဲ့တာကျွန်တော်1 kilo 1 kilo ဆိုတော့ကျွန်တော်တို့သူ့မှာ range ရွေးပေးရမယ်ကျွန်တော်တို့ color code မဖတ်ခဲ့ဘူးဆိုရင်ကျွန်တော်တို့ဒီက range ရွေးနေရတာ ਨੇ ညံဆန်မှုမရှိဘူးပေါ့ကြာသွားမှာအဲဆိုတော့ကျွန်တော်တို့ဒီဟာကိုကျွန်တော်တို့ color code နဲ့ဖတ်ခဲ့ပြီးတော့တန်ဖိုးသိပြီဆိုကျွန်တော်တို့က range ကိုချက်ချင်းတွက်လို့ရပါတယ်ဟုတ်ပြီအခုကျွန်တော်တို့ကဒီကောင်ကို1 kilo ဆိုတော့ H1 ကကျွန်တော်တို့2 kilo ထိတန်းလို့ရတယ်ဟုတ်ပြီကျွန်တော်တို့ H1 ကိုထားလိုက်ပါမယ်ဒီ analog multimeter ရဲ့ range starter switch ကိုကျွန်တော်တို့ H1 မှာထားလိုက်ပါကျွန်တော် resistor တန်ဖိုးမတိုင်းခင်ဒီရဲ့ကျွန်တော်တို့ meter တန်နှစ်ခုကိုပူးပြီးတော့0 ကို adjust လုပ်ပေးရပါတယ်ဒါဆိုရင်0မှာရောက်မနေပါဘူး0 ကို adjust လုပ်ပေးရပါမယ်0 adjust နုတ်လေးကိုကျွန်တော်တို့လှည့်ပြီးတော့ဒီညာဘက်မှာရှိတဲ့0မှတ်ပေါ်ရောက်အောင်လုပ်ပေးပါရပါပြီ0ရသွားပါပြီဟုတ်ပြီကျွန်တော်တို့ resistor တစ်လုံးကိုတိုင်းတော့မယ်ဆိုရင်ကျွန်တော် resistor မှာဒီ plus minus ခွဲဖို့မလိုဘူးเนาะကျွန်တော်တို့ကြိုက်တဲ့ဒီပုံစံနဲ့ထောက်တိုင်းလို့ရတယ်ပေါ့အနီအနဲ့ဟိုဘက်ဒီဘက်အခုကျွန်တော်ဒီဟာလေးကိုထောက်တိုင်းပါမယ်ဒီမှာ value ပြပါတယ်ကျွန်တော်ဒီ 1k လေးမှာသွားပြတယ်ဘာဖြစ်လို့ဆိုတော့ဒီမှာဖတ်မှာကျွန်တော်0 1 2 3 5 10 20ကျွန်တော်တို့ဒီမှာ H1 မှာထားရဆိုတော့ဒီနားဆိုရင်1 ohm 2 ohm 10 ohm မှာ20 ohm 30 ohm 50 ohm 100 ohm 200 ohm ဒီမှာ900ဒီမှာ 1k ဆိုတာဗျကျွန်တော်တိုင်းလိုက်တဲ့အချိန်မှာဒီ resistor လေးကိုထောက်တိုင်းလိုက်တဲ့အချိန်မှာဒီကောင်လေးကမီတာလက်တံလေးက 1k ကိုသွားပြပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကြည့်ရတာမရှင်းဘူးပေါ့နော်ဟုတ်ပြီကျွန်တော်တို့ဒါကိုကျွန်တော်တို့ H stand ကကျွန်တော်တို့20 kilo ထိတိုင်းလို့ရတယ်ဟုတ်ပြီကျွန်တော်တို့ range starter ကို20 H stand ကိုထားတိုင်းလိုက်ပါမယ်ဒီ H1 ကတော့ထားတိုင်းလို့ရတယ်ပေါ့နော်ဒီမှာကျွန်တော်တို့တိုင်းတာ 1k တော့ပြရတယ်မမြင်သာဘူးပေါ့ဒါကိုနောက် range တစ်ခုရွေးပြီးဆိုလဲကျွန်တော်တို့0 adjust ထပ်လုပ်ရပါမယ်ဒါဆိုရင်ကြော်သွားပြီ0 adjust နှုတ်လေးကိုကျွန်တော်တို့ညှိပေးပါမယ်ဒါ0ရသွားပါပြီဟုတ်ပြီကျွန်တော်တို့ resistor လေးကိုထောက်တိုင်းပါမယ်ဒီ pointer လေးကိုကြည့်ထားပေးပါဒီမှာကျွန်တော်တို့ pointer လေးက100မှာသွားပြနေဟုတ်ပြီ100ဆိုတော့ကျွန်တော်တို့ H stand မှာထားတိုင်းနေဆိုတော့100ဆိုတော့ဒီ100ကို10နဲ့မြောက်1000 ohm 1000 ohm ဆိုတော့ကျွန်တော် 1k ဒါဆိုရင်ဒီ resistor လေးရဲ့ 1k တန်ဖိုးတိုင်းတာလို့ရပါပြီဟုတ်ပြီကျွန်တော်တို့နောက် resistor တစ်လုံးကိုတိုင်းပြပါမယ်ဒီ5 band လေးပေါ့နော်ခုနကတိုင်းသွားတာ4 band အခု5 band resistor လေးကိုတိုင်းပါမယ်5 band ကျွန်တော်တို့330 ohm လို့ပြောထားတာဟုတ်ပြီ330 ohm ဆိုတော့ကျွန်တော်တို့အနိမ့်ဆုံး scale က H1 2k ထိတိုင်းလို့ရတယ်0ကနေဟုတ်ပြီ range starter နှုတ်လေးကို H1 မှာထားပေးပါကျွန်တော်0 adjust လုပ်ပါဟုတ်ပါပြီ0 adjust ရသွားပါပြီဟုတ်ပြီကျွန်တော် resistor လေးကိုထောက်တိုင်းပါမယ်ဒီမှာဆို pointer လေးကကျွန်တော်တို့200ကျော်မှာပြတယ်ဟုတ်ပြီဒီမှာဆိုရင်1ခုနဒီနားမှာ200ကျော်လေးမှာပြတယ်ဒီကောင်330 ohm ဟုတ်ပြီကျွန်တော်တို့200ကျော်မှာပြတယ်ဆိုတော့ကျွန်တော်တို့ H stand မှာထားတိုင်းကြည့်မယ် range starter နှုတ်လေးကိုကျွန်တော်တို့ H stand ကိုရွှေ့ပါဒီဒါနှစ်ခုကိုပူးထိပေးပါ0 adjust လေးကိုချိန်ပေးပါဟုတ်ပြီကျွန်တော်တို့ဒီ resistor လေးကိုထောက်တိုင်းပါမယ်
ဒါဆိုရင်ကျွန်တော်တို့30ဒီဘက်မှာ50ရှိတယ်50တဝက်တိမရဘူးကျွန်တော်တစ်စိတ်အတွင်းမှာပဲရှိတယ်ဟုတ်ပြီကျွန်တော်တို့ဒီမီတာလေးကဒီမှာ10မှာထားရဆို1ကျွန်တော်တို့10 2ဆိုရင်20ဖြစ်သွားမယ်3ဆိုရင်30ဖြစ်5ဆို50ဒါဆို100ဖြစ်သွားမယ်20ဆိုရင်ကျွန်တော်တို့ h တန်းမှာထားတဲ့အတွက်200ဖြစ်သွားမယ်30ဆိုရင်300ဖြစ်သွားမယ်ဟုတ်ပြီကျွန်တော်တို့ဒီ resistor လေးကိုထောက်တိုင်းတဲ့အချိန်မှာ30နဲ့တစ်စိတ်ကြားမှာရှိတယ်ဒီကောင်330ဒီ resistor လေးကောင်းတယ်ပေါ့နော်ဒါဒီလိုပြောရမှာပေါ့တိုင်းပြီးတဲ့ချိန်ကျရင်လည်းကျွန်တော်တို့မီတာနှစ်ခုကိုပူလိုက်ပါပြီးတော့0 just ကိုပဲပြန်ချိန်ပေးပါမီတာကိုတိုင်းတဲ့အချိန်မှာကျွန်တော်တို့ဒီရဲ့တိုင်းတဲ့ test blue တွေကဒီလက်နဲ့ထိမနေအကောင်းဆုံးပါကျွန်တော်ဒီလွတ်ကေမဲ့ဒီ resistor ရဲ့ lead လေးတွေကိုကျွန်တော်တို့ထောက်တိုင်းမှာအဆင်ပြေပါပဲကျွန်တော်အခုတိုင်းပြသွားတာကတော့4 van 5 van resistor ကိုတိုင်းပြသွားတာပါကျွန်တော်တို့ဒီမှာ range scale မှာဆိုရင်ကျွန်တော်တို့ H1 မှာထားမယ်ဆိုရင်ကျွန်တော်တို့ဒါ1 ohm 2 ohm 3 ohm 5 ohm H တန်းမှာထားမယ်ဆိုရင်ဒီက10 ohm 20 ohm 30 ohm 50 ohm 100မှာစားမယ်ဆိုရင်100 ohm 200 ohm 300 ohm 500 ohm ဒီလိုကျွန်တော်တို့ထားတိုင်းရမှာပါဒါတော့ resistor လေးကိုanalog multimeter နဲ့တိုင်းတာနည်းကိုပြပြပေးတော့ပါကျွန်တော်တို့တကယ်လို့ resistor တစ်လုံးကလုံးဝမကောင်းတော့ဘူးဆိုရင်ကျွန်တော်တို့ထောက်တိုင်းတဲ့အချိန်မှာဒီရဲ့ pointer ဘယ် rate မှာပဲတိုင်းတိုင်းကျွန်တော်တို့ဒီရဲ့ infinity မှာပဲပြပါလိမ့်မယ်ဒါဆိုရင် resistor တစ်လုံးပြတ်သွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ analog multimeter နဲ့ resistor တိုင်းနည်းလေးကိုနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်